မင်္ဂလာပါ 92.0 မမရဲ့လမ်းသေးရဲ့ကြီးများပြောတဲ့စကားအစီအစဉ်ကျွန်တော်ကြားပေါက်နဲ့ကိုလေးဖြူအပိုင်း2ကနေပြန်လဲကြိုဆိုပါရစေ။အပိုင်း1ကိုအားပေးကြတာလည်းအများကြီးကျေးဇူးတင်ပါတယ်။အပိုင်း1မှာကျွန်တော်ပြောသွားသလောက်အထိကကျွန်တော်ကဒီ fan boy ပေါ့ဒီ music industry တဲကအချင်းချင်းမဟုတ်ဘဲနဲ့အပြင်ကလူတစ်ယောက်ရဲ့ perspective ပေါ့နော်ကိုလေးဖြူကျွန်တော်မြင်ဘူးတာတွေ့ဘူးတာအဲ့ဒါတွေပဲပြောပါဦး။တကယ်တမ်းကိုလေးပြုံနဲ့စပြီးတော့မထင်မှတ်တာပဲနဲ့အလုပ်လုပ်ဖို့တွေဖြစ်လာတဲ့အခါကျတော့ it's totally different story ဖြစ်တော့ဆိုတော့အဲ့အကြောင်းကိုဒီအပိုင်းမှာကျွန်တော်ကဆက်ပြီးတော့ဖောက်သေးချခြင်းပါတယ်ကိုလေးနဲ့ကျွန်တော်တကယ်တမ်းအလုပ်စလုပ်ဖြစ်တာပေါ့နော် Telebank ကျွန်တော် Telebank album ကိုဒီ audio album တွင်မိတဲ့အချိန်မှာmusic video အတွက်ကိုဘသူချိတ်ပေးလိုက်တာလဲတော့မသိဘူးကိုလေးနဲ့ကျွန်တော်နဲ့အဲ့ဒါစကားပြောပြစ်သွားတယ်အဲ့တော့ကိုလေးပြူကဒီ Sun Warrior ဆိုပြီးတော့ဒီ content provider ပေါ့နော်အဲ့ဒါစလုပ်တာအဲ့တော့ record label မဟုတ်သေးဘူးသူအဲ့ Five Music ဆိုတာအဲ့ channel နဲ့ချိန်ထားတယ်ဟိုဘလို့အလုပ်လုပ်လဲတော့ကျွန်တော်နားမလဲဘူးပေါ့နော်ဒါပေမဲ့ကျွန်တော် music video ကိုဒီကိုလေးက produce လုပ်မယ်ဒီ Sun Warrior ကနေဒီ produce လုပ်မယ်ဒါပေမဲ့ပြီးရင် channel တွေမှာဒီ TV channel တွေမှာ distribute လုပ်တာတော့သူတို့လုပ်ပေးတယ်ပေါ့နော်အဲ့လိုမျိုးဒီအဲ့ညာနေစပြီးတော့လုတ်ဖြစ်သွားတာအလုတ်ရယ်ဆိုပြီးတော့စလုတ်ဖြစ်တာပေါ့နော်အဲ့ဒီမှာတက်တိုက်ဆန်ဆန်ပဲအဲ့ဒါတွေစပြီးပြောနေတဲ့အချိန်မှာပဲအဲဒီလိုပို့လဲရင်းနှီးသွားတဲ့အတွက်ကျွန်တော်က Cherry FM မှာအဲ့တော့music playground လာမသိဘူးအဲ့လိုဟို interview ပေါ့နော်အခု YouTube channel တွေမှာ interview တဲ့ပုံစံမျိုးကျွန်တော်ကအဲ့ artist to artist စကားပြောတဲ့ program လေးပေါ့နော်အဲ့ဒါလေးကိုကျွန်တော်Cherry FM မှာကျွန်တော်လုတ်တယ်လုတ်တော့ပထမဆုံးကျွန်တော်ဖိတ်ဖြစ်တဲ့ artist ကလည်းအဲ့တော့ကိုလေးဖြစ်နေပေါ့လေဆိုအဲ့တော့အဲ့ဒီ Telebank ကိစ္စနဲ့သူနဲ့တွေ့ပြနေတဲ့အတွက်ချိန်ပြတယ်ကိုလေးကျွန်တော် program လေးမှာလာစကားပြောပြမလားဆိုအဲ့မှာကိုလေးက one condition နဲ့လာကျွန်တော်ဖုန်းထဲမှာအကောင်မှတ်မိရကျွန်တော်အဲ့တော့ graduate နားရတယ်ကျွန်တော်ဆက်တယ်အဲ့ one condition နဲ့ back condition လဲဆိုတော့သူလိုချင်တာဒီ Cherry FM ကပေါ့နော်ဒီတေးရေးဆရာတွေဒီ producer တွေ music ဒီတီးတဲ့ဒီ instrument တီးတဲ့ဒီဖန်တီးသူတွေကိုပေါ့နော်အချို့ကြအဲ့ပတ်စံခွဲပြီးဒီ royalty fees ခွဲပြီးတဲ့အလုပ်လုပ်လာပေါ့အဲ့ဒါမျိုးခွဲပေးသလားပေါ့နော်အဲ့လိုမျိုးလုပ်ပေးရဆိုရင်သူဆိုမယ်ပေါ့တပတ်သူအဲ့တေးရေးဆရာလေးစီကိုဒီဟိုပတ်စံ distribute လုပ်တာအလုပ်ဖြစ်ပြီလားအောင်မြင်ပြီလားပေါ့နော်အဲ့ system ရှိရဆိုရင်သူပြောပေးမယ်ဆိုတော့အဲ့နဲ့ပဲကျွန်တော်လည်းပြောပြသွားတယ်ပြောပြသွားတော့အဲ့မှာမမရရကျွန်တော်သူဘာမေးပြလဲဆိုတော့သူ original album နဲ့ရှင်တဲ့ဒါအကောင်တို့ဒီကဘာတစ်တေးတို့လိပ်ပြတို့ထားပါတော့အဲ့ဒီထဲမှာကျွန်တော်ရဲ့ personally အကြိုက်ဆုံးကဒီကဘာတစ်တေးဆိုရအကိုရှိတယ်ကျွန်တော်ထင်တာ1996-99လောက်ကထွက်လာမသိဘူးကျွန်တော်6တန်းခုတတန်းမှာထွက်တာကျွန်တော်ရဲ့အကြိုက်ဆုံးအခွေထဲမှာပါတယ်အဲ့ဒါဒီကိုလေးရဲ့ဒီ original အခွေထဲမှာကျွန်တော်တခြားအခွေလည်းမကြိုက်ဘူးမဟုတ်ဒီသားကောင်ဆိုလည်းတော်ကြိုက်တယ်အဲ့ဒါကလိပ်ပြာဆိုလဲကြိုက်တယ် but အဲ့လိုအကြိုက်ဆုံးခေါင်းထဲမှာအဲ့လိုဆွဆွမြဲမြဲဖြစ်နေတာဒီကဘာတစ်တေဘာလို့ဆိုတော့ကဘာတစ်တေတွေကညလူဆိုတဲ့ခြင်းကိုကျွန်တော်ကအသေးကြွေးရအဲ့တော့အဲ့မှာကိုစော်လက်ရေးတဲ့ခြင်းတွေလည်းပါတယ်နောက်ဦးရွှေကြော်ကြော်ရေးတဲ့ခြင်းတွေလည်းပါအဲ့လိုအဲ့တော့အဲ့လိုဒီ heavy metal ကိုကိုစီရနေထွက်တာပြည်တွင်းပြပေါ့နော်အဲ့လိုသဘောနဲ့ဆိုတော့ကျွန်တော်ကအရန်ကြိုက်ခဲ့တဲ့အခွေပါလင်းမရှောင်းခွာနေထရင်နေစဲNe da keri Mongo sao lo chou ye Nya go ne te Jena ke bile Yo solo ne te tui Ne lao chao tui Ne da se tui Se lia lo ne ye tui Kwa yu chup di po a tou ye Chao sao me lo ye pe ye အဲ့အဲ့ကိုကျွန်တော်အားရပါရကိုလေးပါအဲ့ကိုကျွန်တော်အရန်ကြိုက်တာပေါ့နော်ဆိုတော့ကိုလေးရဲ့အဲ့ပေါ့ဒီကိုလေး perspective ပေါ့သူရဲ့သူကဘယ်လိုမြင်လဲဆိုတော့ကျွန်တော်မေးမိတဲ့အချိန်မှာဘာပြောလဲဆိုတော့ဘဲကြီးကအားတဲ့ဒီကဘာတစ်တွေအခွေအားတဲ့ကျွန်တော်တို့ရဲ့ mistake ပါအားတဲ့အဲ့တိုင်းပြပြကြီးပြောလိုက်ဥမာကတန်artist တယောက်ဆိုရင်အမ interview မှာကျွန်တော် praise လုပ်နေတာသူ့အဒီအခွေကကျွန်တော်အရန်ကြိုက်တဲ့ခွေဆိုပြောရင်တုံနေဆိုတချို့ဆိုမိန်ပြောမယ်နဲ့တူတယ်ဟုတ်တယ်အဲ့ခွေကတော့ဘလို့အားဆိုင်ရတယ်ဘာညာပေါ့နော်အဲ့လိုပြောလိုက်မယ်လို့ထင်တာ
တမပြောဘူးအဲ့ခွေကို तू မကြိုက်ဘူး तू အားမရဘူးเนาะ तू တိတက်ပို့ပြီးအများကြီးကောင်းလို့လုပ်လို့ရတယ်ဆိုတော့အဲ့ဒါကိုတော့ကျွန်တော် relate လုပ်လို့ရတယ်အခွေတခွေပြီးသွားပြီးရင် idea တွေကဒီဘက်မှာထပ်ပြီးပို့ပြီးဟိုပေါ်လာတာပေါ့เนาะပေါ်လာတဲ့အတွက်အဲ artist တော်တော်များများအခွေထွက်ပြီးရင်အဲ့ခွေကိုပြန်ပြီးတော့လှည့်ကြည့်ရဲ့ခါကြရင်အဲ့လိုတိတ်အားရလေးမရှိကြဘူးပေါ့เนาะဒါပေမဲ့ကျွန်တော်စိတ်ထဲမှာကျတော့ are you kidding me like this is the best album ever ကျွန်တော်မျက်စိထဲမှာကျတော့ဆိုတော့ solo တွေ solo တီးရဆရာချစ် solo တွေရောနောက် drum dance ချိန်တာတွေရောပေါ့နော်အခုနားထောင်လဲကျွန်တော်ရဲ့အမြင်အသိမပြအောင်အခုဆိုလဲပြန်နားထောင်ကြိုက်တယ်အဲ့တခြေဒါပေမဲ့ तू ကအဲ့လိုဒီ drum တီးဖြတ်ပြောတယ်ကျွန်တော်အဲ့အခွေအကြောင်းဘာမှတိတ်ပြီးအများကြီးစိတ်မေးလို့မရဘူးမရလိုက်ဘူးဖြစ်သွားတယ်ပေါ့နော်အဲ့ဒါကျွန်တော်ပထမဆုံးမှတ်မယ် तू အရန်ပွင့်လဲတာဟို तू မကြိုက်ရင်မကြိုက်တဲ့ဟာကိုလဲ तू လှုပ်ထားတဲ့ဟာတခုလဲ तू မကြိုက်ရင်အဲ့လိုဘာမှအဲ့လိုကဲဆယ်ပြီးပြောမနေဘူးအဲကျွန်တော်ရဲ့ mistake ပါကျွန်တော်တို့ရဲ့အမှားပါပေါ့နော်အဲ့လိုပြောပလိုက်တယ်ဆိုတော့အဲ့လိုကို art ပေါ်မှာကိုအဲ့လိုရိုးသားတာလည်းကျွန်တော်သဘောကျတဲ့အချက်တစ်ချက်ပေါ့နော်အဲ့တော့ now အဲ့နဲ့အဲ့ကိစ္စပြီးသွားတော့မှတကယ်တမ်းဘလို့အလုံးစလုတ်ဖြစ်တာလဲဆိုတော့ sun warrior အဲ့လို content ဒီစုပေးတဲ့ distribute လုပ်တဲ့အချိန်ကအားနေပြီးတော့သူ label ဆိုပြီးတော့စလုတ်တယ် idiot ရဲ့ပထမဆုံးအခွေကိုစထုတ်တယ် label အနေနဲ့ထုတ်တယ်အဲ့မှာlabel နဲ့ distribution อ่ะไอ้ตรงนั้นตึกไม่กวยจ๋าだめကျွန်တော်อ่ะจ้ะတော့ကျွန်တော်ไอ้ห่าโอ้ยังใส่ဝင်ซ่าเลย distribution ဆိုတာဒီအခွေကိုပဲဒီဖြန့်ပေးပြုတ်ပေးတဲ့ကိစ္စကိုပဲလုပ်တာဗျာတိလာနေတွေကိုဖြန့်ပေးတယ်ကားတိပို့ပေးတယ်နောက် promotion နဲ့ပါလုပ်ရင်လုပ်ပေးမယ်ပေါ့เนาะ label จ้ะတော့အဲ့လိုမဟုတ် label မှာจ้ะတော့ rights တွေပါပါလာပြီ artist ရဲ့ rights producer ရဲ့ rights နောက်တကယ်ကဘာပေါ်မှာအလုပ်လုပ်တဲ့တကယ်နေရတော့ဒီ label ကနေသွားတဲ့နေပေါ့เนาะဆိုတော့ကျွန်တော်ကလည်းတစ်ချိန်မှာကျွန်တော် record label ပိုင်ရှင်ဖြစ်ချင်တယ်။ဒါအဲဒီတော့စိတ်ကူးရင်တာပေါ့နော်။ဒီ bipolar bay records ဖြစ်လာမယ်။စိတ်ကူးစရင်တဲ့အချိန်လေးပေါ့။အဲ့တော့ဒါပေမဲ့ကျွန်တော် record label သာလုပ်ချင်တာ။ဗမာပြည်အနေထားနဲ့ record label ဘယ်လိုလုပ်မလဲဆိုတာကျွန်တော်နားမလဲဘူး။ကျွန်တော်လေ့လာချင်တယ်။အဲ့တော့ဥပမာ ANR ဒီ record company နဲ့ချုပ်တဲ့စာချုပ်တွေရှိမယ်။နောက် legal firm တွေဒီအရှိနေငှားရတာတော့နောက်စာချုပ်ဘယ်လိုလုပ်လဲပေါ့နော်စာချုပ်ဆိုသူတို့စီကအတိုင်းလုပ်လို့မရဘူးဒီမှာကိုနေကိုဟန်နဲ့ကိုပြန်လုပ်ရမယ်ပေါ့နော်ဆိုတော့အဲ့ဒါတွေအများကြီးလေ့လာခြင်းနဲ့ label တစ်ခုနဲ့ဒီ band တစ်ခုနဲ့အလုပ်လုပ်တဲ့အခါဘယ်လိုသဘောထားနဲ့လုပ်ကြလဲဆိုတော့သိချင်တဲ့အတွက်ကျွန်တော်ကစပြီးတော့ကိုလေးကိုစကားပြောတယ်ကိုလေးကျွန်တော် album အစ်တစ်လုပ်နေတယ်ကျွန်တော်တို့10နှစ်ပြည့် album ပေါ့နော်အဲ့တော့ကျွန်တော် 2001 နဲ့စတယ် 2011 မှာအဲ့ချန် 2011 ဖြစ်နေပြီဆိုတော့111ဆိုတဲ့အခွေကိုလုတ်ဖြစ်ပါလုတ်ဖြစ်မယ်ဆိုပြီးသူကကျွန်တော်ကပြောတယ်အဲ့ဒါပေမဲ့အဲ့ပြောတဲ့အချိန်မှာကျွန်တော်မှ demo လုတ်ထားတာ10ပုတ်ပဲရှိသေးတယ်အဲ့တော့ကျွန်တော်ကိုလေးကိုအဲ့ label အနေနဲ့လုတ်မယ်ဆိုရင်ကျွန်တော်လုတ်ချင်တယ်ပေါ့နော်ပြောရချင်မှသူကငါ့ကို demo ရှိလား demo ပေးပို့ထားလိုက်ဆိုကျွန်တော်လည်းပေးထားလိုက်ပေါ့အဲ့ပေးထားတဲ့အချိန်မှာကြားထဲမှာကျွန်တော်တို့ကဒီခုန Telebank music video ရိုက်တာပါညာအဲ့ကိစ္စတွေနဲ့တော့ဆက်ပြီးတော့တွေ့ပြင်တယ်ပေါ့နော်အဲ့မှာစပြီးတတိထားမိတာကိုလေးကအလုတ်လုတ်ရင်အရန်တိကြအချိန်အရန်တိကြတယ်သူဒီအချိန်ရောက်မယ်ဆိုဒီအချိန်ရောက်တယ်ကျွန်တော်တို့လည်းဒီအဲ့အချိန်ရောက်ရင်မအဆင်ပြေတယ်ကြိုက်တယ်သူဆိုတော့အဲ့ဒါတခုတတိထားမိအပြင်သူနောက်ပြီးတော့အချိန်မဟုတ်သူအားလုံးတိကြတယ်ကျွန်တော်အားလုံးလည်းတိကြတယ်ဥပမာပြအမ3လလောက်သူဘာမှတိတိကျကျပြောလို့မရဘူးဆိုတာမျိုး तू ပြောတာရဲ့အဲ့ဒါပါတိကျတယ်အဲ့3လအတွင်း तू ဘယ်လိုဖုန်းဆက်ဆက်မကင်ဘူးဖုန်းမကင်ဘူးအဲ့လိုတွေ့ရင်လည်းဘာမှအေးအေးရမပြောဘူး तू တကယ်အလုပ်ရှုပ်မယ်ဆိုအဲ့ तू အလုပ်ရှုပ်တယ်ပျောက်သွားအဲ့တော့အဲ့ demo ပေးပြီးတဲ့အချိန်မှာလဲပျောက်သွားတယ်ကိုလေးကဘာပြန်မပြောတော့ဖုန်းဆက်ရင်လည်းမကင်တော့ text ပို့ရင်လည်း reply မလုပ်တော့ဟာကျွန်တော် anxiety တွေအများများတာဘယ်လိုလဲဆိုတော့ကျွန်တော်နှစ်ဖက်စဉ်းစားတယ်မကျွန်တော်အခွေကို तू ဘလို့မှ is like and producer ဘာကွာတကယ်မလားတော့ तू publish မလုပ်ရတဲ့အခွေတခွေများဖြစ်နေလို့လားဒါမှမဟုတ်အဲ့ဒါကိုကျွန်တော်ကိုပြောဖို့ तू အားနာနေရလားအဖေတို့နဲ့လည်းရင်းနှီးတော့တိလားအော်ငါဒီ relationship ဒီ friendship တကူကိုများငါ complicated ဖြစ်အောင်ငါလုပ်မိပြီလားဆိုတော့ကျွန်တော်ကစဉ်းစားတယ် तू မျက်နှာပူနေရမှာလားပေါ့နော်အာဒါမှမဟုတ်လည်း तू တခြားအကြောင်းအရာတွေများရှိမပြောတတ်ဘူးရယ် तू ခေါင်းထဲအများကြီးရောက်လာအကြာကြီးပဲ तू ပျောက်သွားတယ်လားအရန်ကြာပြီးတော့ကျွန်တော်မေးသလောက်ပြီးလာတွေဘယ်လောက်ကြာပါမလဲကျွန်တော်မေးသလောက်ပြီးတော့မှတရက်ကျွန်တော်စီဖုန်းဝင်လာတယ်ကိုလေကျွန်တော်လည်းဖုန်းကန်ဘာမှမပြောမင်းနဲ့ဟဲ့အောင်နဲ့မင်းအတွက်လက်သေးပဲရှိတော့တယ်တည်လာတယ်အဲ့လိုပြောပြီးဟာဆိုပြီးတော့အကြာကြီးရှိနေဆိုတော့ that's all အဲ့ဒါဘာလဲဆိုတော့တပေါ်ကမင်းခွေငါလုံးမယ်ပေါ့ဘာလို့ဆိုတော့အဲ့တော့မှအဲ့ခွေထဲမှာကျွန်တော်လက်သေးဆိုတဲ့ချင်းပါတယ်နိအဲ့တဲ့အစားသားကိုသူကကျွန်တော်ရွတ်ပြတာဆိုတော့ that's like
ကျွန်တော်ရဲ့ agreement ဟာ verbal agreement မဟုတ်ဒီပါဇက်ကပြောတဲ့ agreement အဲ့မှာပဲပြီးသွားတယ်သူကျွန်တော်တကယ်ဆုံးပြလိုက်တယ်ဖုန်းနဲ့အဲဒါပေမဲ့ပြီးတော့မှ detail ပြောကြမယ်တရက်ရုံးလာခဲ့ဆိုသူ့ရုံးကိုကျွန်တော်ကတော့ရတယ်အဲ့မှာသူကထပ်ပြောတယ်အာတချင်နောက်ထပ်၅ပုတ်ဒီထဲမှာထပ်လို့ခြင်းတယ်ဒါပေမဲ့ဘလို့၅ပုတ်ဆိုပြီးတော့သူလုံးဝမတောင်းဆိုအဲ့ဒါတော်တော်ထူးဆန်းတယ်ဥပမာတော်တော်များများတခြားဟို contract တွေပြောရတဲ့စကားရှိဟာကျွန်တော်ပေါက်မဲ့တချင်လေးပေးပါတို့ဒီလားဟိုလူကြိုက်များမဲ့တချင်လည်းမဟုတ်အချစ်တချင်လေးပါဘာမှမပြောငါ့ကို၅ပုတ်ထပ်ပေးအဲ့ဒါလူကျင်တယ်အဲ့ဒါပြီးရင်သူတို့စပြီးတော့ဟို twin book ကိစ္စ and then အမောစပြီး twin နဲ့ကိစ္စမဟုတ် twin တော့အခွေလဲ twin တော့ twin ပြီးတော့ twin နေရင်တန်လန့်မှာနောက်တော့၅ပုတ်ထပ်ရေးနေပေါ့အဲ့လိုမျိုးအဲ့လိုပြောပြီးတော့ဒီစာချုပ်ချုပ်တဲ့ကိစ္စတွေရောဗါတွေရောတကယ်အတိအကျပဲသူကအကုန်ကျွန်တော်တို့ rights တွေသူ rights တွေအကုန်လုံးဟိုပြုဝင်လဲလဲမဲ့အလုံးတစ်ခါတည်းပြောပြီးတော့အဲ့လိုဝေးဝိုက်နေတာမရှိဘူးအဲ့လိုတိကျတယ်အဲ့လိုလောက်တာလေကျွန်တော်အားကြအဲ့ဒါလည်းပါတယ်ကျွန်တော်တို့ကတခါလေး like we are all people pleaser sometime တင်မလားအားနာတာတို့ပါဘယ်သူကလုံးဝကျွန်တော်အပြစ်မှအခင်ခင်နေဒါပေမဲ့အလုံးလောက်တဲ့အချိန်မှာ this is this ပဲဒါပဲဒီဟာပဲလုပ်မယ်အဲ့လိုမျိုးပေါ့နော်အဲ့တော့ဒါပေမဲ့လွတ်လပ်တက်လောက်လဲကျွန်တော်တို့ဘေးလွတ်လပ်ထားတယ်ဘယ်လိုလဲဆိုခုနကပြောဆိုနောက်ထပ်၅ပုတ်ကဘာဖြစ်နေဖြစ်နေပြဿနာမရှိဘူးအဲ့တော့နောက်ထပ်၅ပုတ်မှာဘာတွေဖြစ်ကုန်လဲဆိုတော့ဖြည်းဖြည်းနည်းနည်းဆိုတဲ့ချင်းလိုပါတယ်အဲ့တဲ့ချင်းပါလားအဲ့တဲ့ချင်းဆို1မိနစ်ပဲရှိပဲကျွန်တော်မနက်၄နာရီထားပြီးစတူဒီယိုထဲမှာအော်ဂျင်နယ်လို့အော်ထားတဲ့ဟာပြီးတော့အဲ့တိုင်းပေးလိုက်တာသူအဲ့တိုင်းပြနောက်ပြီးအဲ့ Grammy ပဲယူလိုက်တော့မယ်ကိုကိုချစ်ရယ်ဆိုတဲ့ချင်းရှိတယ်ဗျအဲ့လိုသူကဘယ်အကြောင်းအရာမဆိုရဘူးဘာမလုပ်ရဘူးဆိုအဲ့လိုကျွန်တော်တို့ better နေကျွန်တော်တို့နှိပ်တယ်သူကအဲ့တော့မလုံးနဲ့ဘာညာတခုမှဝင်မပြောဘူးတလားနောက်ပြီးအဲ့လိုအဲ့တော့စန်စာခစ်ရှိတယ်အဲ့ဒီကသချင်းနေဥမာမီးရမလားနှွေရပူသချင်းစန်စာကျွန်တော်စန်စာအဖွဲ့ကဘေးမစုံသူယုံထိလိုက်ပြီးတော့အဲ့စန်စာလူကြီးနဲ့အဲ့လိုမျက်နှာချင်းချင်းသူစကားလိုက်ပြောပေးတယ်အဲ့လိုပေါ့ဟိုဒီအခွေထဲမှာဒီသချင်းပါရမယ်ဆိုရင်ကြားပါဦးအမင်းအလုံးရှုပ်ပါအဲ့အဲ့ထဲမနေရဆိုတော့လုံးဝမဟုတ်ဒီချင်းပါကြင်လားပါကြင်တယ်ကိုလေးထဲကြင်တယ်ဆိုရအောင်သူလိုက်လုပ်ပေးတယ်အဲ့တော့အဲ့ဒါသူအလုံးလုံးတဲ့ပုံပေါ့နော်သူရဲ့ဒီဟို reliable လည်းဖြစ်တယ်ဟို flexible လည်းဖြစ်တယ်ဒါပေမဲ့အရန်လည်းတိကျတယ်အဲ့လိုအဲ့ဒီကနေမှကျွန်တော်ကအထွန်းတက်ပြီးတော့အဲ့အခွေထဲမှာအဲ့ vino ရေးတဲ့တခြင်းဒီလက်နဲ့ဖြန့်ခံတာဆိုတခြင်းနော်လက်နဲ့ဖြန့်ခံတာတခြင်းကိုကျွန်တော်အရင်ဆုံးကျွန်တော်အရင်ဆိုလိုက်တယ်ဆိုပြီးတော့မှကိုလေးကိုဖွင့်ပြကိုလေးအိမ်မှာတည့်ရအဲ့သူကျွန်တော်ကိုထမင်းချက်ကျွေးတယ်နေကျွန်တော်ကိုဟင်းသူတို့အင်းသားဟင်းပေါ့နော်အဲ့ဒါချက်ကျွေးမယ်ဆိုပြီးအင်းခေါ်တဲ့နေကျွန်တော်အဲ့တချင်းကိုဖွင့်ပြပြီကိုလေးလို့အဲ့ဒါဒီခွေရဲထဲမလို့ဆိုနားထောင်ပြီးတော့တချင်းမဆုံးခင်မှာပဲကျွန်တော်ကိုလေးလို့အဲ့ဒုတိယအပိုင်းနဲ့အဲ့ဟိုဟာနဲ့ chorus နဲ့အဲ့ကိုလေးဆိုဖို့လို့အဲ့ဆိုပေးမလားဆိုချက်ချင်းကောင်းနေတယ်ဆိုမယ်တဲ့ချက်ချင်းတော့ likeinstantly အခုပဲကျွန်တော်ပြောရဲဆိုရင် तू ကအဲ့လိုနည်းနည်းလေးတော့မစင်စား तू ကနားထောင်နေရလဲသိရနေတူတယ်ဒီကောင်ဘာကြည့်ကြတော့မလဲဆိုပြီးအဲ့ဒါနဲ့ဇုံတွဲဆိုခွင့်ရတော့ပြန်အောင်မထင်မှတ်ထားပဲနဲ့အဲ့ဆိုတော့ကလည်းကျွန်တော် vocal line နဲ့ကိုလေးပြူရဲ့ vocal line ကိုအဲ့လိုကျွန်တော် computer ထဲမှာမြင်ရတဲ့အခါကျကိုလေး vocal က like ကျွန်တော်တို့ဒီဘက်ကတော်တော်တိုးရတာတော့မှအဲ့လို computer ထဲမှာဆိုမြင်နေရပြန် line ကြီးကအဲ့လိုအပြည့်ကြီးဟို compressor ကြီးပစက်ထဲမှာမြိုလာပြီးဆိုနေတယ်လို့မျိုးအပြည့်ကြီးဗျာတလား तू အတန်ပါပါကြီးရတယ်ကျွန်တော်အလိုင်းလေးအပေါ်မှာညောင်းနန္နာလေးနဲ့အဲ့နှစ်ခုအဲ့တော့ကျွန်တော်ဓာတ်ပုံရိုက်ထားတယ်ရှင်ပြီးတော့တော်တော်ကြွားတာပဲလို့ဆိုအဲ့တချင်းဆိုခွင့်ရပြီးတော့နောက်ထပ်အထွန်းတက်တာကျွန်တော်ကဘာလဲဆိုတော့ तू ဆိုဖို့တချင်းကိုကျွန်တော်ကရေးပေးတာဟုတ်ဥညစ်ထုတ်ကိုကျွန်တော်ဟိုဟာလုပ်တယ်လို့ပဲဒါပေမဲ့အဲ့ဒါကြတော့ तू မယူဘူးအဲ့တချင်းကကြတော့အဲ့တချင်းကိုကျွန်တော်ဆိုပြပြီးတော့ तू ရည်ပြီးတော့ကြားပါဦးတယ်မင်းမဲဆိုပါတဲ့မင်းဆိုတာပုတ်ကောင်းပါလိမ့်မယ်ဗောနော် तू အဲ့လိုမျိုးပြောပြီးတော့ညင်းလိုက်တယ်ကျွန်တော်အဲ့တော့ဘာမှတော့ဟိုလို awkward ဖြစ်တာတော့ဘာလို့မရှိဘူးကျွန်တော်ကလည်းအော် okay okay ကိုလေးမစိုးဘူးစင်တော့ကျွန်တော်ဆိုလိုက်မယ်ပေါ့နော်ဒါပေမဲ့သူ့ကိုတဲပြီးရေးပေးတဲ့တချင်ပေါ့နော်အဲ့တချင်ကကျွန်တော်ဟိုတနေ့ကပဲ Facebook မှာကျွန်တော်တင်လိုက်သေးတယ်ရန်သူနဲ့အတူနေထိုင်ခြင်းဆိုတာအဲ့ဒါကိုလေးပြူမစိုးပြစ်လို့ကျွန်တော်ကပြန်ဆိုလိုက်တဲ့တချင်ပေါ့အဲ့ဒါနဲ့111 twin ကြအောင်ပေါ့နော် twin တော့ကျွန်တော်တချင်နေကျွန်တော်ရေးတဲ့တချင်နဲ့အဲ့လိုထောက်ရှောက်ကျွန်တော်ဆိုတဲ့တချင်နေကို twin နာတာဘာမှမဖြစ်ဘာမှသူမပြောဘူးမှတ်ချက်လည်းမပေးဘူးကျွန်တော်တပုတ်ပြီးတိုင်းသူစီလန့်လန့်ပို့ပေးဘယ်ချိန်ကျမှပြဿနာရှိလဲဆိုတော့မိုးထက်တချင်အဲ့မိုးထက်တချင်ကကျွန်တော်အမှတ်တရဆိုပြီးထည့်လိုက်တာကျွန်တော်တို့ဟိုးအရင်ဒီကောင် second အခွေမထွက်ပြစ်တော့တဲ့အခွေတွေကတချင်ကိုကျွန်တော်ကအဲ့ produce file ကိုကျွန်တော်ပြန်တွေးအဲ့တော့ကျွန်တော် produce တော့ file ပြန်တွေးလို့ဟိုအရင်တီးထားတာတွေကလည်းအခုတီးထားနေတိတ်မကွာသေးဘူးဟာထည့်လို့ရတယ်ဆိုပြီးတော့နောက်ဒီကောင်ကလည်းဘာမှမရှိနေတော့တဲ့အချိန်လားမသိဘူးအဲ့ကောင်အဲ့ချိန်မှာဂျပန်မှာသွားပြီးပါចောင်းတက်နေအချိန်လားကနေဒါမှာလား I'm not sure
So tu lemah sih dah orang, jenah lupa dekau tu cium amat dia terjun ni tu, jenah aku yang mati lagi. Kalau jenah ibu mah bama yang feeling sih ni, pada kuti dah lah, jah le jah ni. So na, aku kuliah itu cium, nak tahu mian, itu cium ni tu fix lau cium ni, tu pinjai ni, tu mah idea sih ni, mana, ada mixing lau deh ni jah, kor ni, habis tu nak ni mah, balu leser. Mixing lau deh cium so, aku orang bounce di bounce lau bibi so, aku orang Cheni aku no process lebih tu abi, dia kita tu kita lain ni barai. Alamah final pih tu abi. Bahama tu biar lo meyara ule. Tila umah di kita umi biar diru baru so mixing ya umah belum biar diru. Studio ale, studio umah diru ale tu makan lain mi. Baru so, ayo umah di kui dua tahun, di kui dua tahun David diru mah ule jenar wah. Biar kena ni lewat diru aje so. Ane bahalu malam diru baru. Ane komen so mixing, kau lebih ya light time ada lah ini jauh. Time itu ha. Eri, tercinta di gitar, drums, akulong, apa yang lain, sebab si tu pain biar, pain mio, tu ada hubat dibade, lu pian pian si ya, tu lu jenah drums dan drums orang di pain untuk di nama lu jenah, tu kau nama, he visualized it all, tu mian abi ya, tapi apa macam tu pian, di tercinta, jenah produce lu dah abi dah, so jenah ane ni so ni dah bini, this is final, jenah jai ni aje, ero. Tu ada producer, producer lalu dia terbawa pada tu. Jangan biar terbawa dalam ni. Jangan di sini lalu tabi dah. Hau, tu ada tabi juga biar ni. Biar ni ada down tadi ni ramai hau ni. Umat producer dia aku lalu tarik hati aku biar bosra. Dia mula. Oh, dia aku macam ayuh lalu biar bosra. Kalau down tadi ni ramai orang, macam tu aku jengji. Dia aku lalu lain buka awak macam aku. Apa jangan lalu paham biar aku nampak lagi dia cuma. Tapi kata dulu jenah, jenah solo biri aja cima, ay vocal sahun aja, jenah original arrange mah. Erau tua, erau biar hubah mah lebahau di kita sustain lu jenah. Jenah biar pun biar lain tiada, aku dia ni biar ni aro, nene show tua mana tu, technical terms ni baru. So tahu baru biar, tapi tu cumi biar no, alam bibi dah tercium, tu lu jenah, now tu bongsan piao, ya, maya ya, lu tua aro, aku aro. Kui lemah badar, ay muda ye di mereka building sudah tercium. Kuliya like 60% lah aku tu arrange lumiu pi dua aku. Nampak fine ni mah, na. Eri mah tu ayam sesi tau le, jono biar ni time, jono negu asu jono sesi ayam ni mix sama tu down tu kalau lihu cuci di cuci lebih biar dah. Mahu butu cai cingbe, lo mana nanai lau di ay komen zoe jono ye. Gole biu ya, mana di mixing ni mah Thailand ya. Ada lama, amat dia awe. Mian ini lecana tu siapa learn lalu layar. Baiklah tu final yau tu ati tercium, pinjai, tapi lo di dekau lalu cene idea yau ini tak guna lama tuah. Final, it's never final. Tu duga. Lama kui tua tuah, no biar dahulu, ada lah lama. So ada lecana amat hari nak tercium. So lecana biar ayah si tuah ini, atau nak zoom hata lihat aku ni zoom tak cemar. Bermalas lo. Morning star ni dulu, ajan terus ayam na, ayam pay saya, macam mana ye, kuli ye, ini mah, nanti aku cina lah, Jamie pun ye, jadual ni alam tu, alam kisah ni cina, tapi macam, macam mana, nanti tu tengah jen dia ular, ayam pay saya mah, tuah tu tengah jen sekarang biar ni, jadual ni Jamie ni, tu tu ni cuit dah, dah lah, ayam morning star, ayam cendol mah, tipin jisih, ayam tipin awak macam mana jadual ni tuah, pada mawar muda ini, ayam apa ya? Yo, terus siapa ni? Jadi nak bawa lah, mesti. Dah mahu, ada kawan jangan mesti ada jauh ni juga. Tapi emak pelajar, pemayar, apa jadinya? Lu biar ni aje mah. Nak kau lawan naku, lu bung tu, lu sabu out lagi kau, let aji ya, kau lebih pih, let aji lagi tu pih. Apa mah, mah biar benda jangan ni aku, lu kau kan ni lu suai biar. Saya ni aku pih kau lah, tengai na, biar apa biar aja. Minum lawan, bapa time ni leh ngati ye. Yo melon ni, tua kan ame. Di biar ada lah, cina orang cibir. Cina orang ngengeng dia tu tua lah, tu tua kan lah. Elu mian mian bulan lah, cina orang Jamie orang lawa amian ni juga kau tu. Eh cina mian jarak tu record producer di label panjang mahuk tu. Eja cina baji lo, pay lo di aku ji lo, na semua ramu pihat abian awak na. Elah lor ke, merama memilai ni, amat dia cina orang Jamie ni ya amat dia awak dia kau memilai, dia kau lemah memilai. Ero di depan tu, jenama sekarang biar asyik ayam yang awi, tapi mac biar siari ale, kena lupa. Mac dia ale, aku tu ayam ipin, biar mi tu ale, no. Jisu ayam ipin mana, nampak mac jenama sisi ane biar tui bawa mac.